ဒီတော့ဒီနေ့ကျွန်တော်တို့ရဲ့ဒီအဖွဲ့ရဲ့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 ဒီတော့ဒီနေ့ကျွန်
ခန္ဓာမှာတက်ရောက်လာသောဧည့်သည်တော်များကဖွံ့ဖွဲပြုလုပ်မိကျောင်းတော်တင်ရှိမှနေရာယူကြပြီးအိမ်မဲမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌမြို့နယ်အုပ်ချုပ်ရေးမှူးဦးတက်ကူဦးကကျောင်းတော်တင်ဖွင့်လျက်ချင်းရည်ရွယ်ချက်များကိုပြောကြားခဲ့ပါတယ်ခင်ဗျာ။ဆက်လက်ပြီးမင်္ဂလာချိန်ကျရောက်တဲ့အခါမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဝင်တဲ့ဘုံမှုအောင်တင်ဆုံးမြို့နယ်ပညာရေးမှူးဆရာမကြီးဒေါက်ခင်ခွင်းတို့ကကျောင်းဆောင်တကြီးအားဖဲချုပ်ဖြတ်ဖွင့်လှစ်ပေးခဲ့ပြီးစူပေါင်းမှတ်တမ်းတင်ဓာတ်ပုံရိုက်ကူးကကျောင်းဆောင်တွေအားလှည့်လည်ကြည့်ရှုခဲ့ကြောင်းသိရှိရပါတယ်ခင်ဗျာအဆိုပါကျောင်းဆောင်တင်မှာတိုင်းဒေသကြီးအစိုးရအဖွဲ့ဒေသဖွံ့ဖြိုးရေးရန်ပုံငွေ3900ကျပ်မှကျပ်သိန်း150ဖြင့်မဒီဘီအလူရှင်ဥတည်နိုင်ဒေါ်မြင့်မြတ်မော်မိသားစုမှကျပ်သိန်း950ဖြင့်ပူးပေါင်းက6030ပေရှိသောကျောင်းဆောင်တင်အားအောင်မြင်စွာတည်ဆောက်နိုင်ခဲ့သောကြောင့်တမိုးဖြည့်ရမရသောအဆောက်အဦတစ်ခုဖြစ်ကြောင်းသိရှိရပါသည်ခင်ဗျာဒီသတင်းကိုအိမ်မဲမြို့နယ်ပြည်ချင်းနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။